ဈေးမတော့တာကတော့ဦးစင်နှစ်ကျော်သွားပါပြီ။ကျွန်တော်သေမလို့နှစ်ခါဖြစ်တယ်လေ။အေးကမိမရှိတော့မိမကိုမှားနေတာကွာ။နောက်မိမနောက်ကြောက်ကြိုက်တော့ငါကတော့သေတော့မယ်။ဘာညာသူကဟောငူဟောဝူတာပေါ့။ဒီကျမ်းမငါပြီးမှမသေးဘူးကံကုန်တယ်။တက်ရှိ။နောက်ကထပ်ပြည်လည်းမသေးဘူးကြာ။ခုကပြန်မတော့တော့။တန်သေးပါလေဆရာအောင်ပြောပါလိုက်။စိတ်လည်းမတော့တော့ဘူး။ကျင်းမတော့တာကတော့ဦးစင်နှစ်ကျော်သွားပါပြီ။အဲနှလုံးပြေကျော်ကျေတော့အရင်မတော့ဖြစ်တဲ့ဆရာတော်ကျွန်တော်တေးမလို့နှစ်ခါဖြစ်တယ်လေ။ဒါပေမဲ့ဘာမှမဖြစ်ဘူး။ဟုတ်ပေါ့။ဘုရားတရားလောက်တာလည်းညားတယ်ပြီးတော့ဟောအကျင်းမတော့ဦးစင်နှစ်ကျော်သွားပြီ။စရိတ်လည်းမတော့တော့ဘူးဆိုရင်ရှင်တော့ကလည်းနည်းတော့ဟောဖြစ်တယ်ပေါ့။ဟာရှင်တော့ကဟဲ့မနေ့ရှင်းနိုင်ရေးဆိုတာနဲ့တောက်တာ။နောက်ဆုံးကျတော့ကလေးလေးအရွယ်ရောက်လာတော့နှစ်နှစ်သုံးနှစ်ကျော်လောက်ရှိတော့မတော့တော့ဘူး။ဦးစင်နှစ်ကျော်ပြီကျွန်တော်တာတက်တက်ပေါ့ပြောမယ်ဆို။ဘလုံးအောင်တော့တော့ရေ။ကျောင်းရှောက်ကဘယ်လောက်လောက်တောက်တယ်လဲ။ငါတောက်တာပေါ့။စေစုနေမကတောက်ခဲ့။ဘူဘူတွေကတောက်ပါတယ်ဆိုတာ။နောက်ဆုံးတောက်တာစုကျူးတွေကအများကြီး။စုကျူးတောက်တာ။ကျွန်တော်စုကျူးတောက်။ဒီနေ့ကို3-4ခုနောက်ကိုစုကျူးတောက်တာ။အလို့တောက်တာ။အဲတော့အဲနှလုံးသွေးကြောကျေတာတချောင်း။အဲအဲပါညာ။တော်သေးတယ်ဘာမှမဖြစ်ဘူး။စကားပါတယ်သူကတည်းတယ်။အခုပြန်မတောက်တော့။တောက်အသေးပါလေဆရာအောင်ပြောပါလိုက်။စိတ်လည်းမတော့တော့ဘူး။ဟုတ်လား။အဲ့တော့ဘယ်လောက်တော့ပါလဲ။35လောက်ရှိမှာနော်။35လောက်ရှိတယ်။မတော့တာပဲဘူး။အသား10နှစ်ဆိုတော့အဲ10နှစ်လောက်ရှိ။အဂျွန်းကိုပြောမှာဂျွန်းကိုတေပြီးတော့တလားလောက်ဟိုမှာဖြတ်လိုက်တာ။ဒုံးဖြတ်လိုက်တာ။ဒီ။အဂျွန်းကိုတေပြီးတော့တလားလောက်ကတောက်သေးတယ်။ဂျွန်းကိုဆိုရင်ပရောမှာဖြစ်ပါလေကောင်းလေး။ကိုကြီးတို့သဘောထားပြီးတကယ်လေးချစ်လက်ချစ်ပါဘူး။အဲသူလည်းတည်သွားပေါ့တလားလောက်တော်ဖက်ဖက်ဆက်တောက်တယ်အဲစိုးကျူတွေပဲတောက်တာ။နောက်ကြတော့မတောက်တော့ဘူးလို့အင်းရဲ့မိန်းမရောကလေးရောကလေးရလည်းပြောတော့ဒီနောကတော့တောက်ရွေးတောက်ရွေးတောက်တော့ခုတော့ဒုံးဖြတ်လိုက်မယ်ဒုံးဖြတ်လိုက်တယ်။သူကတော့စိတ်ယုံတင်နေရပါဆို။ဒါစိတ်ယုံမှလေးပြီးအကယ်ဒမီစိတ်ယုံမှလည်းမရဘူး။အဆတ်တော့မယ်နော်။အဆတ်တော့မရအောင်။အဲတစ်ပတ်လောက်ကြာ။လက်စိတ်ယုံမလက်ခင်တော့အဲ့ဒုံးဖြတ်တဲ့ကျွန်တော်တော်ဖြစ်တယ်ကိုလည်းမယုံဘူးအဲ့ခါမှကိုလည်းတည်ပြီးတော့အာညလည်းမအိတ်ဘာလည်းမအိတ်နဲ့တို့ကလေးကခန္ဓာကိုယ်ကြီးကကျွန်တော်ကအမှန်တကယ်ကဗမာစေးတော့တိုက်တယ်မှားပါလားဗမာစေးနဲ့ဖြတ်လိုက်တာဘလို့ကခန္ဓာကိုယ်ကရောင်ကိုင်းသွားတာအိတ်လို့လည်းမရအိတ်လို့ရှိရင်လည်းလူပြက်အိတ်လို့မရဘုဒ္ဓကြီးထိုင်အိတ်အဲစေးုံမှာတပတ်အဲ့အထူးထူးသွားပြထူးထူးရနေပြီးတော့အစိုးတင်ဆိုစေးုံတင်လိုက်တာတပတ်ဆယ်တော့ကြာပြီးတော့နဲ့ချောင်းသားမှာကားရိုက်ဆိုပြီးအောင်ဆက်ကြတယ်တော့ရက်လိုက်သူကတော့ကားရိုက်ရတာနှစ်ကားသုံးကားပါအဲရတဲ့ပစံအဲ့မှာထောင်းတာမှာကော်တယ်စိမ့်နဲ့ကုံရိုက်ပြတယ်စိတ်ချမ်းတယ်သူအဲစိတ်ချမ်းတော့နေပြတယ်ပြီးတော့ကုံကုံတွေဟာလည်းခုစေးရုံအဆင်လာအလကားတော်ခီထွက်ရတယ်ဆိုပြီးတော့အဲ့မှာကားသုံးကားသွားရိုက်နေအဲ့မှာအေးရရုံနေပြတယ်ပြီးတော့အဲ့ပစံနဲ့ကုံပြီးသားဆက်ကိုသုံးလိုက်တယ်အဲစိတ်ချမ်းတာရရပြီးတော့အဲ့ဒီကလုံးဝမတော့လုံးမတော့လို့ခုကိုရှင်းမလားစားတာအဲမတော့ဆရာမဆရာမရတာပြောပါလေဘလို့ပြတ်ဒုံးဝါဖြစ်လိုက်တယ်တော်ဝါဖြစ်နေတော့တကယ်လို့ဘရက်လီပိုင်ပိုင်လာပေးပါတို့ပါဦးလေအဲ့တော့သေမလို့ဖြစ်တာသေမလို့ဖြစ်တာပထမတစ်ခါနှစ်ခါဖြစ်တာနောက်တစ်ခါဒုံးဝါပဲသွားပြီပေါ့ကျွန်တော်အဲ့ဒီအချက်တော့မှသေပြီပေါ့ကျွန်တော်ဒီမှာပိုက်ကြည့်ရတယ်ဆရာကစိတ်မထိုးပါဘူးအသက်ရှူကကျွန်တော်အောက်ဆီဂျင်ရှူလို့မရတဲ့ခါတော့ဘေးကမိမရှိလို့မိမကိုမှားနေတာကွာနောက်မိမနောက်ကြောက်ရိုက်တော့ငါကတော့တီးတော့မယ်ဘာညာသူကဟောငူဟောဝူတာပေါ့ကိုယ်လည်းစကားမပြောတတ်တော့ဘူးကနောက်ကဆရာဝန်စီးတာထိုးတဲ့စီးထိုးတယ်တော့နေလို့ကောင်းပါကျောင်းအောက်ဆီဂျင်မရှူရတဲ့ခါကျပို့ဆူတာအဲမိမငူတော့နောက်ကြယူလို့ကောင်းအောင်ပေါ်တဲ့ကလေးကငယ်သေးတယ်ဘာညာသူတခြားမာရမယ်ကျွန်တော်ကတခြားမာပြီးမှမသေးဘူးကံကုန်နေချင်းတက်ရှိနောက်ကထပ်ပြည်လည်းမသေးဘူးကြာဟောသူများကစိတ်နာထားပါလေကျွန်တော်ကအလူမျိုးပြုတ်ပါဘူးဘူးလို့ဆိုအဲ့ဒါကတော့ဟိုတောက်လို့အဲ့ကောင်ကတန်တာဖြတ်တဲ့ချိန်မှာဖြစ်တာဖြတ်တဲ့ချိန်မှာဖြစ်တာဖြတ်တော့လေဖြတ်တော့ဒုံးလည်းဖြတ်လိုက်တယ်ပြီးတော့သူမောတာပေါ့တော်တော်မခံဘူးခန္ဓာကိုယ်လေးရောင်းတယ်ဘယ်စီးနေချတာဒီခက်ဒီကိုရောင်းတာလေကိုပွားပြတာအဲ့စီးနေချတိတိနေနေချာဆေးုံတပတ်ပဲတဲ့ဆရာမတပတ်ပဲတဲ့ရမယ်တပတ်ပဲတဲ့အားအဲ့ဒီတော့ပိန်တော်တော်လေးကိုပိန်သွားတာတော်တော်လေးပိန်ရမယ်ဆေးတောက်ရောက်တော့ဆေးဝါဆင်ဝါအဲ့မှာချောင်းသားမှာစားတာပဲအဲ့မှာပြန်ဝါတာရဲလည်းမတောက်တော့သူကအရင်ကတော့တင်မလားဟိုလေပင်မန်းတော့အရင်ကတော့တောက်တာဟိုက
ဖိုင်တင်ထိုးပါတော့နေဘူးဆံဝန်းအောင်ရိုက်တဲ့ခါကြတော့လေဒီဒီရက်နဲ့ပဲပေါ်ပြီးတော့ရက်ပဲတောက်ဘင်းနဲ့မူယူတာအားစကားတွေများတော့ဖြစ်မတော်ဘူးလို့မတောက်တော့ဆိုဒုံးဖြတ်လိုက်တာကျွန်တော်ဒုံးကြည့်ကိုဖြတ်လိုက်တာလည်းဖြစ်သွားဒါရက်ကဒုံးဖြတ်လို့မရဘူးတဲ့ဖြတ်ရင်လူမျိုးမျိုးဖြစ်တယ်တကယ်လည်းဖြစ်တယ်တရင်မိမဆိုတော့အိမ်မှာမအဲ့အောင်သူကကျွန်တော်ကကျွန်တော်အောင်ဖြစ်နေတော့သူအဲ့လိုရှောက်ပေါ်နေသူကကြောက်နေတာပေါ့ဘုရားသခင်ကိုဖွင့်ပါဖွင့်နေတယ်မလားအဲ့ဒါကြီးကျုံမဟုတ်ပါဘူးငါမလုပ်ပါဘူးလေနေပဲသိမနေတဲ့ဒါလိုမျိုးတကယ်ဖြစ်ခဲ့တာအဲ့ဒီအရက်ကိုလုံးဝမတော့တော့ဆောရက်ဆိုအပြင်းဆုံးတော့တာဘီယာတစ်ခါမတော့ဘူးအဲ့ဒါကြောင့်မဟုတ်ဘူးအမေဟောရက်ဆိုဟာတော့လာကွာလို့ရှိတယ်ရှိတယ်ယာယူဆက်ရက်ဘူးနော်အေးတော့ခဲ့တဲ့ရက်ကနေတော့မဟုတ်တာလူညာစမဲမိုးလေးမိုးလေးတော့တာအဲ့ဒီလိုပါလေအသေးရကန်အောင်တာတင်မင်းလက်မခံဘူးကိုရင်တောက်ခဲ့တဲ့တောက်ဆောက်ကြပါခဲ့တယ်ဘောကအခုလက်ရှိအေးတဲ့နေတယ်ဘောကဘယ်ဟာကိုကြောင့်ဘူးတက်တော့ကပြက်တယ်ဘူကကောင်းတာပေါ့တောက်တာဖြတ်တာဘောကကိုကကိုဒီဆောက်တဲ့ဘောကကိုကကိုဖြက်စီးသလိုဖြစ်သွားတယ်ဘာမှမထူးတော့ဘူးလေကိုရောတုံညာနေလာခဲ့ရဆိုတုံညာပြန်ဖြစ်သွားတော့သွားပြီပေါ့အဲ့တော့ကိုရောမှာတော့တော်တော်လေးဟူဒီအမှုညာတော့တော်တော်ခက်ခဲကြမ်းတမ်းကြီးစူးစမ်းခဲ့ရတာအများကြီးထိုးပေါက်ရတာလေအမင်းသားတွေကတော်များတယ်ဒီလိုနေမှာဆိုတာဒါကြီးကကြိုက်တဲ့မင်းသားတွေဒီဒီကြိုက်တဲ့မင်းသားတွေကြားမှာကိုနေရာတနေရာရောက်ဖို့အတွက်ကပြင်မလွယ်ဘူးလွယ်ဘူးကဘသူနဲ့ပဲနီးတူနီးတူနော်ကိုဒီနေပါဘီလို့ဆိုဘလို့ပဲဖြစ်ဖြစ်အဲ့တွေလည်းတပန်းသားတူကိုဘက်ကလည်းအဲ့လိုတူုံနောက်လည်းလိုက်ပြီးတော့လိုက်ညှိုးရင်သွားမှာပဲလုံးဝအဆင်ပြေတယ်အဲ့တော့ကိုဘက်ကဘလို့ဘလို့ပြန်ပြီးကြိုးစားဘလို့ပြန်ပြီးတော့ထိုးပေါက်အောင်လဲဆိုတာဟာလေးပဲကိုလောက်ရတာပေါ့လေဒါကအဓိကတော့စေတနာပေါ့နော်စေတနာလည်းကောင်းပါမိမလို့ဆိုမရကိုရတဲ့ပတ်စံဆိုရင်ကုံနာများတယ်လေကုံနေဟောပေးတယ်အကုန်လူကြမ်းနေဆက်ခွက်တကယ်ပါသနာပါလို့ဆိုနေတယ်ကိုရင်းစာဝစားဝရှိရအဲဘောင်းကပကုံပေးကိုစားကူပေးမှသူလည်းအစီပြေမယ်လေဘသူလည်းရတာမှအမြိုင်းမှမရနေတာသူတို့ဝစားမများပေးရင်ကိုတို့လည်းအစီပြေဘာကြောင့်လဲဆိုတော့ကိုလည်းတခြားပြန်ဝင်တော့အစီပြေတာပေါ့အဲ့လူသားတန်းတာလည်းမနေပါဘူးကျွန်တော်တို့ကအလူမျိုးတွေလိုက်လို့ပြောတတ်ဘူးလေသူနာခင်မှာတခါအလူမျိုးလူသားတွေပူပါတယ်ကိုတိုင်းတာကပူလိုက်တယ်ဒါလူလိုက်လို့မလုပ်တတ်ဘူးသူမေးရမြန်မှာလည်းအလန်းအရန်စိတ်နေတော့မလုပ်တာဟုတ်ကဲ့ဒါတော့ကိုယ်ကချက်ခဲ့တယ်တော့အဲ့ဒါနဲ့ရင်ကြီးခဲ့တယ်ဆိုတာလေးတော့တောက်တော့တောက်ကြပါဘူးအဲ့မဲ့စိတ်ကျင်းတောက်ပါဘာဖြစ်ပါဘူးအဲ့ကျွန်တော်တို့ကအချိန်ကမရှိတောက်ခဲ့လို့ဖြစ်သွားတာလေအဲ့တော့အပေါင်းတင်းရနေများတော့ဆီကမ်းရှိတော့လိုက်ပြီးတော့အခုချိန်မှာအရက်ကအရက်ဆိုတော့ကိုအပေါဆုံးဖြစ်သွားပြီလေစီးဆိုးတာတွေကမဆိုးတာတွေအတူပြီးတော့အစ်စ်တွေကခွဲခြားလို့ကိုမရဘူးကျွန်တော်နားကိုမနေပါဘူးကျွန်တော်သိရဆိုဆိုးကြည့်မျိုးပဲတည်တယ်တနာမသိတော့ဒီကတော့တကယ်ချင်းရပြောရင်တော့မတော့ဘူးတခါလေးပဲစီးခုနှစ်ခါလို့ပဲတော့ခဲ့ရင်တော့အခုကတခါမှဒီကမတော့ဘူးအဲ့အရက်ပဲတော့တာအနေရောက်နေတော့အရက်တော့တယ်တော့ရဆိုတော့ချက်ရက်တွေပါတော့တယ်ဒါပေမဲ့ရက်ကအခုကပဲဆိုတော့ဟိုစေးဖြစ်တော့မှဆိုရင်တော့ကောင်းပါတယ်။များလေးပေါ့။အလွန်ကြုံတော့ရင်တော့ဒူးတဲ့ကတော့တော်တော်ဆုံးကျိုးပါ။တော်လုံးဝအဆင်ပြေတယ်။တေးမှာပဲ။တကယ်တေးမှာ။သူပြောမှလည်းဆိုပျော်ပျော်ပဲဖြတ်တတ်ပါတယ်။ကိုကတော့တရှိအလုံးမှမရှိတာ။ကိုလိုလောက်ကဒီနုညံ့လုံးပဲရှိတာလေ။နုညံ့လုံးပြရတဲ့အကုန်လုံးကဘာမှမရကြတဲ့အခါကျတော့အခုမှဒီအမရီကိုရိုက်တဲ့ဥပကဇလန်တွေလေးရိုက်ပြတာရှိတယ်။တခြားကတော့ဘဲမှသွားကြရှိအိမ်မှာပဲ။အိုဘင်လာဆောင်တို့ပါပွဲညာပွဲအားလေးပွဲလေးရှိရင်သွားစုလိုက်တို့ပေါ့။ဘလောက်ဘလောက်ရတာကြီးလိုက်။ဒါဆိုတော့ပြင်စီပွားရတော့အိုးလည်းမရှိဘူး။ချိန်မှဘာမှမလုပ်တော့။ဒါပေမဲ့ပတ်စပ်လည်းမချမ်းသာ။ရှိတိုင်းနဲ့ကိုယ့်အကူပဲအဆင်ပြေအောင်နေတယ်။ပေါ့။ဒီမိုင်းလိုလေကိုဈေးပဲလည်းမရောက်တော့ဘူး။အဲ့ဒီအွန်လိုင်းမှာမလုပ်တော့။ကိုရဲမှာပြောရဆိုရတာအဆင်ပြေရကြတယ်မှာရောင်းလို့ရှိရင်ကိုနေရအဆင်ပြေမှာမဟုတ်ရောင်းလည်းမရောတဲ့အဲ့တော့အရင်မိမရောင်းပါတာဟာလူစက်မှာရောင်းတော့ဘူးဘလို့ပြတဲ့ဟာကိုအတင်းမခိုင်းတာမလဲဟုတ်တယ်နေအခုမလုပ်တတ်တာမလုပ်တတ်ဘူးအရာအပါညာတခြားဦးစီးပွားလေးပေါ့အတူစားလေးဒါလေးပေါ့လုပ်ပေါ့ဒါပဲရှိတယ်အပြင်လဲကိုကတိတ်ပြီးတော့ငွေပုံပြီးတော့အဲ့လိုမျိုးစီးပွားလေးလည်းမလုပ်ရဘူးဒီကိုနားမနေတဲ့ဖြစ်ကာကြတော့လုံးသားပါတော့